တုံညာထိတ်ကလာမလားပျောက်မလားဘယ်လိုလောရမှာမသိအဲ့ဒီဟာကိုယူခွန်ကလည်းထိတ်ရှိတယ်အပိတ်နဲ့မြန်သွားနေမလားပျောက်နေတော့၆ဆိုရင်တော့ပိတ်မှာရတူဘယ်နာအတွက်နော်အဲ့ဒါကို24ကြီးအဲ့တော့ခင်ဗျားတို့ကတုံညာခွန်6ကိုကြိုက်တာလားဘယ်ဟာကြိုက်တာတော့အခုကျွန်တော်ကဒီလိုတစ်ခွက်ကနန်းနေရတော့ပတ်ပလဲတော့ချမှာပြဘူး60မိုးကနန်းဗရိတ်3ကလည်းရှိတယ်ပြန်ကြရရတယ်အဲ့တော့840ကို840 4ဘိန်းနဲ့384 84ရွဲရရှိတယ်ဒီမဲ့ဒါပဲကိုရီရှင်းလာကြည့်ရတဲ့ကိုရှင်းလာကျွန်တော်ပြောတာကိုရီတို့ကိုရီတို့ကိုကြီးတို့ကိုလေးတို့ရှင်းလာကျွန်တော်ပြောတာကအဲ့တော့ကျွန်တော်ပြောချင်တဲ့အိဗယ်ကသူနဲ့လမ်းကွာသူ SNS ကိုလှမ်းစုပ်လိုက်တာပေါ့လေစုပ်လိုက်တဲ့အခါကျတော့နော်အဲ့တော့ရှင်းအောင်ပြောလိုက်တော့ဒါပါပဲနော်160ရက်နေ့ဒီမှာပြန်တွက်ခံရတဲ့ခုနဆက်တဲ့ဒီကဏ္ဍလေးကို834ကသူ့ပေါ်ပြန်တွက်တဲ့ကဏ္ဍလေး160နေ့ဆိုတန်းနဲ့ပို့160ရက်နေ့ဒီမှာပြန်တွက်ခံရတဲ့ကဏ္ဍ9364ကိုတန်းနဲ့ပို့ခဲ့ရင်ဥစ္စာမှာ comment လေးကြောင်းလာလို့က